全靠阿大姐噶啦，咩绿油咩绿油嘅咩绿油，咩绿油嘅咩绿油，阿咩姐噶阿辣啦，闽南话噶阿咪呀阿咪呀嘿阿咪呀，都咪呀嘿都咪，你爸表咧？哦，哎喂喂喂喂喂，对了吧？没你了，那看不一样的啦。刚刚表啊，喂，哎，想嘞，喂，想嘞，没八六秒了。想嘛是八六秒了，那么大八六秒？想赢了，那么六百十八三点六秒。哦，哎，六秒。哎，王爷。哎，王大了，喂，王大嘞。哎，王大。哎，王大嘞。王大了，你那八六秒了？我那个前六秒嘞。哟，个钱俺们没靠喽，随便你啊，他妈的不要脸了喂！哎，你个钱呐？哪个钱？你那俺们年年也有没嘞？搞什么？算那个钱，年年拿不嘞？我谢阿妈呗。听人咯，对吧？听人呢，听人呢，你那个钱比那个多的，叫谁来得找你长老？我背完啦。老板，急啦，急啦！他妈抢那么多，那弄那弄出来，我票背啊，对不？我拿一千八，你没拿背呢？找那弄那弄路，找那找嘛抢那么多，叫新疆那么彪吧，你讲？路够么？你的问路的多个钱呢？叫新疆啥都么办？那么喂，好个啦！哎吧，先嘞，喂，你那是马包，我都是来拍晒的，啊，我来拍挨着的，来拍抢面的路来上背了，来拍在了。哎，那拍在俺那拍钱的办了嘞，俺那拍的打烂他嘞，你来也多了钱哦，那拍有不？那拍有，那拍哦。到，不然那么强，俺们家的，人家给了谁了？俺都想起那么办的晒的嘞，俺办爱在的不？办在了，在不？哎，俺办了上辈没？办辈没？小家办什么呢？没嘛办什么呢？加不帮，嘿，要加班没麻烦。是的不？没麻烦啊，爸嘞？没有班，嘿，要加班啊，到你班。哦，那都你我啊，梦卷梦上了，我拍上了上没？可是你，你梦起上了，梦嘛上了，梦的也白了，一家怪。梦嘛干个？梦吧。到你班是你那么在位？拍啥班嘞？我都想起你嘛。阿弟能打阿七打呗？哎呀，阿弟阿七在乎，那上辈么嘞？把弟卷了，小家弟三么啦？没嘛弟三么啦？小家弟啊，把路亏的啊，嗯、没嘛的啊，砍的，大伟，那干掉来耶？砍都砍都，你弄个钱币那个手都。打死我别骂我喏！啊，这个钱币呢嘛，便宜啊，自己生你了不？叫生人啦！是大伟，年轻人有没落来要你了？哥，叫生人了吧？要不然呢？你那香槟呢？我本来都，请你领啊，表吧，我哥，我都香槟呢，叫没啊人，我那的，妈骗了，我养我进的，妈骗了来香的，我都香槟呢嘛。我你阿妈痛个呢，比你阿妈疼个呢，说着，个来人杀的背部，杀的长一点嘛，谁阿呢谁阿妈，老你的，那养完呢？你一打呢没进来不啦？一打呢，在里碰了那苦也没吃不来。你爸表你了嘞？你表了表了嘞？你在哪痛吗？爸痛，我都想起你嘛，我你阿妈痛个呢，比你阿妈疼个呢，说着。格里人杀的别不杀的着急的嘛，是呀呢是呀嘛，老你嘞，我养完呢。你应当那么点了是吧？到达前去 ，Facebook 那么点了。你把你表了嘞？哦，你那地方边上因我那里老你了哦，应当那点来嘛。那俺弄个地皮路边路养嘛不？啊，地路啦。哎，打住了吧？哎，先嘞，都差我的那个，没别昂听的么？你打我呢？个钱币呢？那女的，哎呀，我的面子过嘞，谁这么少红脸嘞，少小包？哎，他说谁少？昨天俺昨天没有的对，那没没有个的，昨夜哎呀，我的个，没电视红听听呀嘛，昨天俺哪里也打我吧？俺都来少小嘛吧？哎的，哎呀，我的面子过都怕给伯爵红什么嘞？没钱啊？伯爵噶？怕给伯爵红上错了，个钱币那个伯爵红上要弄，满脑瓜嘛飘出来是俺的苦。我估计没路没呀，我不想你呀。阿彪，这喏，你看那路来也压哦，老家的阿娘子死了，他娘那个亲弟那个阿家子没奶奶了，这喏我困了吧，都蛮多的。你看广场的那个，
ပြည်သူတွေကိုခွင့်လွှတ်ပါလို့တောင်းပန်သွားတာဘူချုပ်အောင်ဆက်တယောက်သေးပဲရှိတယ်ကိုကျွန်တော်အချိန်ရတဲ့အခါအချင်းပြင်းနယ်ကိုနောက်တစ်ခေါက်လာပါဦးမယ်အဲ့ဒီကြမှာကျွန်တော်တိတ်သွားခြင်းနဲ့မချမ်းဘိုးရွာလေးကိုသွားပြအောင်သွားပါဦးမယ်လို့ပြောသွားပေးမယ်ဒုဖားကဘူချုပ်အောင်ဆက်သေးတာသွားဒုကချင်းပြင်းနယ်ကိုနောက်တစ်ခေါက်ရောက်မလာတော့ပါဘူးရှမ်းကြီးကဘာတူးမလဲကချင်းကြီးရဲ့ဟင်ငါတို့ရှမ်းပြည်နယ်ကိုလည်းဗိုလ်ချုပ်အောင်ဆန်းရောက်လာတာပဲငါသိတယ်ကိုဗိုလ်ချုပ်အောင်ဆန်းလာရင်အကြောင်းရင်းကပြည်နယ်တွေပြည်မတွေမခွဲခြားကြနဲ့တသွေးတွေတသားတွေဖြစ်အောင်ပင်လုံစာချုပ်လာချုပ်တာလေအေးပါဗိုလ်ချုပ်အောင်ဆန်းပင်လုံစာချုပ်ချုပ်စုခဲ့တဲ့ဗိုလ်ချုပ်ကြောက်တယ်ကြီးကဗိုလ်ချုပ်အောင်ဆန်းကိုတတိယနေပြီးကချင်ကြီးရဲ့အေးအဲ့ဒါဖားခင်ဗိုလ်ချုပ်အောင်ဆန်းကတောင်တန်းမြေပြန့်ပြည်နယ်ပြည်မမခွဲခြားပဲသွေးစီညီညွတ်စေခြင်းတဲ့သဘောသွေးမရှိရင်အင်္ဂလိပ်ကလွတ်လပ်ရမပေးဘူးဟုတ်တယ်လေတော့ဖခင်ဗိုလ်ချုပ်အောင်ဆန်းကနိုင်ငံနဲ့လူမျိုးကိုကျွံဘဝကလွတ်မြောက်အောင်ပဲပြုံးတဲ့နံပြားကိုစပြီးကဲတင်သွားတာကွာဗိုလ်ချုပ်အောင်ဆန်းကပဲပြုံးတဲ့နံပြားစပြီးတိုင်းပြည်လွတ်မြောက်အောင်လုပ်တာအခုလူတွေကပဲပြုံးတဲ့နံပြားမစားတော့ဘူးဟာဘာလို့စားမြေတွေစားတာဟာလုံလာကြီးလားကျွံတဲ့တွေစားတာငါဝင်းညံတိုင်လေးတော့ဖြုတ်သိမ်းအောင်မှာမဟုတ်ဓာငွေတွေစားတာဟာဤတော်မပေါ့ရေတော့ပါလားဟေးအခုကြံ့ညံဖမတက်လီဖုံးနေတော့စားနေပြီလေအောင်မလေးနားတော်မကြီးရဘူးလားဟာဘတူတွေဘလောက်ပင်စားစားဒုဖခင်ပို့ချုပ်အောင်စားသေးတာတော့တယ်ဝစ်စုံလေးသုံးစုံပဲသူ့ပိုင်ပစ္စည်းရှိတာတကပါလုံးကလေးစားစရာပါဖခင်ပို့ချုပ်အောင်စားကသေသွားမှဝစ်စုံသုံးစုံနဲ့ရှိတာဒုတိကရလားအခုလူတွေကတော့မသေးခင်လေကိုကတိုက်တယ်စားကားရစီသမီးအတွက်မြေတွေသိတာတို့ကုမ္ပဏီတွေထောင်တချို့ဆိုစိန်တွေစုထားတာအများကြီးပဲ။အောင်ပါတချို့များမြေနိုင်ငံသားကဗန်တွေမှာဒေါ်လာကြီးစုထားတာ70ဘီလီယံလောက်ရှိတယ်လို့ငါကြားတယ်ကော။ငင်ကအခုမှတိထုတ်သိတာကြာပေါ့။ဒါပေမဲ့သိပေမဲ့လည်းပြောရအောင်ပါပြောရအောင်ပါ။ဟာခင်ဘိုးကျောင်းအောင်ဆန်းကနိုင်ငံရေးလောက်တာစီးပွားရေးလောက်တာမဟုတ်ဘူး။ชีวายิลงดาหมอตัวบูชุกกระดอกขินจีเนี่ยตาดิตะมี้ดิสาวุ่นเนี่ยอะแค่ๆผิดตาบาเอ้อหาโกติโลนินโนชั้นสอบัวจีตะอูอ่ะบูชุกมีตาซุอะด้วยตีตะชวยจ้องนี่ลาหลูเลยโกอีลีเอ้อหาโกหลูเนี่ยหลูจีน่าอองบูชุกก็เล็กขันพี่นายงานหนอด้วยอะต้องอยู่โกผาซะปะละอะพ่อชุกโกตั้วพี่หลูไคน่ะโดบูชุกเว้ยกว่าเอ้อဘိုးချုပ်အောင်ဆန်းဆိုတာကနိုင်ငံနဲ့လူမျိုးအတွက်ဆိုရင်အဲ့ဒီလိုမစားပဲနဲ့စွန့်သွားတာကွာဘိုးချုပ်အောင်ဆန်းကမစားပဲစွန့်ခဲ့လို့အခုလူတွေမစွန့်မဲနဲ့ငါကြီးကြလို့ရကြတာပေါ့ဒါပဲကွာတော်ပါပြီကွေတို့ရှမ်းတွေကပြောရင်ပြတ်တယ်လို့ရင်ရှင်းတယ်အေးကိုဘာကိုလက်ဖက်ကလေးစိုက်စားတာအေးပါတယ်လက်ဖက်မစိုက်နဲ့ဘိုးချုပ်အကြောင်းငါပြောကြရင်အများကြီးရှိတယ်ဟိုကြံသေးတယ်ဟာကေဘိုးချုပ်အောင်ဆန်းဆိုတာတို့မြန်မာနိုင်ငံနဲ့အရှိတောင်အာရှလေမကကဘာမှတော့ရှာမှရှာတယ်ပုပ်ဖို့ဒူးကြီးတကယ်လို့ဟာအဲ့တော့ဆိုရင်မန္တလေးမြို့ကအေးဆိုင်းစရာကြီးစိန်တိလွင်နဲ့အစောတော်တော်မမအိတ်ကဟာကေဘိုးချုပ်အောင်ဆန်းကိုကွန်ပျူတာတဲ့ပြင်းပြုတ်နံပြားဒီပူဒီဆိုင်နေပြီတဲ့ဟုတ်လားရှာမယ်လို့လိုက်ရှုတ်သွားကြည့်အောင်လာကချင်လောက်ဟန်ရဲ့